มิงลาบครับเนี่ยเราดูดีดีมูฟวี่ทรีนฐานะก็นี่แล้วชีเฟฟไฟล่าตีนนี่ก็ได้ภิโรเสียนาเต็มนี่เนี่ยปัดไปแล้วอันเนี่ยยะๆมาลุงเหรียญเสียนาชินสร้างจริงๆหลุช้าหมู่นี่ครับส่วนปิลุนี่ล่ะဖြစ်ပါတယ်ไอ้ลุงเนี่ยปิลุนี่เนี่ยคําลุงเหรียญอခုเสียนาชินตักဖြတ်ยิมาบ้าจอกลั่นบ่ทับพี่แล้วสันนาปะตะเลยสุดไอ้เจ้าหยาฤกูไอ้สันนาปะบ่นี่มาปาวนนี่แหละลุงเหรียญเนี่ยตุ๊สมเมญญ์นี่ล่ะဖြစ်ပါအခုကတော့ကျွန်တော်ဒီရန်ကုန်မှာရှိနေတဲ့ဒီเสียนาชินสร้างจริงหมู่มาหลุช้าหมู่นี่ลุနေတဲ့ညီငယ်တယောက်ကိုမင်းမြန်ကြီးပါဖြစ်ပါတယ်အဲ့တော့ညီလေးအခု February 1ရက်နေ့ကပြီးတော့ညီလေးတို့တီးခဲ့တဲ့အချိန်မှာစစ်တပ်ကလက်ရှိအစိုးရကိုဖန်စီချုပ်နှောင်ပြီးတော့အရေးပေါ်အခြေအနေကြီးညာပြီးတော့အာဏာသိမ်းမှုတွေလုပ်ခဲ့အဲ့တော့အဲ့ဒီမှာအာဏာသိမ်းမှုတွေလုပ်တဲ့အခါမှာညီလေးတို့လမ်းထွက်လာလမ်းထွက်လာခြင်းရဲ့အကြောင်းရင်းကဘာဖြစ်လဲဟုတ်ကဲ့အဲမင်္ဂလာပါနော်ကျွန်တော်တို့ဒီနိုဝင်ဘာလ10ရက်နေ့တော့ကအထူးရေကောက်ပွဲတိုင်းပြည်လုံးမှာကျင်းပပြီးတော့ပြည်စည်းခဲ့ပြီးတော့ဒီရေကောက်ပွဲကော်မရှင်ကလည်းမဲရေတွက်မှုအပြီးမှာဒီမြတ်တပ်ဒီမိုကရေစီအဖွဲ့ချုပ်ပါတီဟာဆိုလို့ရှိရင်တိုင်းပြည်လုံးမှာအာပြတ်သက်အနိုင်ရရှိခဲ့တာဆိုတာလည်းအကုန်လုံးလည်းအတိအကျပဲเนาะအဲ့တော့ဒီဥစ္စာကိုစစ်တပ်ကနေပြီးတော့မဲမတမာမှုတွေမဲလိမ်မှုတွေရှိနေပါတယ်ဆိုပြီးတော့အချိန်ချင်းတို့ကပြောဆိုပြီးတော့အာပြောပြဆိုလို့ရှိရင်ဘယ်လိုပြောမလဲဟိုဒီတို့ဘယ်လိုပြောမလဲနော်နောက်ရှိဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီပေါ့တို့ပြောရတာနောက်ရှိဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီဒီတို့ပြပြချင်းဖြစ်တယ်ဆိုပြီးတော့အချင်းချင်းတို့ဒီအေးယူစီကိုသူက pressure ပေးပေးပါလေအဲ့နောက်မှာပေါ့ကျွန်တော်တို့ဒီအစိုးရတစ်ဖွဲ့ခံဒီအချိန်မှာကျွန်တော်တို့ဖေဖော်ဝါရီလ1ရက်နေ့မှာဆိုလို့ရှိရင်စစ်တပ်ကအာဏာသိမ်းနေဆိုတဲ့အတန်းကိုကျွန်တော်တို့ကြားလိုက်ရပါတယ်အဲ့တော့စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမှာဘာတွေဖြစ်ပျက်ခဲ့တယ်လဲဆိုလို့ရှိရင်ကျွန်တော်တို့ပထမဆုံးအနေနဲ့ internet line တွေတက်တောက်ခြင်းတွေခံခဲ့ရတယ်ကျွန်တော်တို့ဒီ generation z လူငယ်တွေရာဆိုလို့ရှိရင်တော်တော်များများကဒီ internet ပေါ်မှာခြေခံပြီးတော့လုံးလုံးတဲ့သူတွေ internet ပေါ်မှာခြေခံပြီးတော့အသုံးပြုတဲ့သူတွေစီးပွားရှာတဲ့သူတွေတော်တော်များများရှိပါတယ်အဲ့တော့ဒီ internet line တက်တောက်ခြင်းအပေါ်မှာသူတို့တွေရဲ့ဘယ်လိုပြောမလဲဟိုပေါ့ဟိုဝင်ငွေတွေသူတို့တွေရဲ့အလုပ်တွေကိုထိပါလာတာကိုတွေ့ရပါတယ်နောက်ပြီးတော့သူကသူတို့စတက်ကပြောတာကတော့စတက်ကအာနာထိန်နေလို့ပြောပါတယ်အာနာသိနေလို့မပြောပါနဲ့အာနာထိန်နေလို့ပြောပါတယ်ဘယ်လိုပဲဖြစ်နေပါသေးဒီဥစ္စာကဒီကျွန်တော်တို့လူလူကတင်းမြောက်ထားတဲ့အစိုးရကိုမတရားဒီတော့ဟိုတခုခုတဲ့ချိန်ပေါ့နော်နှစ်ချက်ထိုးသုံးနိုင်ဆိုတခုခုတဲ့ချိန်မှာတခုချင်းနဲ့အဲမတရားအာဏာကိုလူယူလာတဲ့အတွက်ကြောင့်မလို့ကျွန်တော်တို့လူငယ်တွေကခံကျင်းတဲ့စိတ်တွေနဲ့ကျွန်တော်လမ်းမပေါ်ထလာခဲ့ပါတယ်။ဒီအဲကျွန်တော်တို့တွေဒီတရက်နှစ်ရက်လောက်ကြီးတော့ဆောင်းကြည့်သေးရေပေါ့လေ။တို့တွေဘလို့များချစ်ဆက်လုပ်မလဲဆိုပြီးတော့တဖြည်းဖြည်းနဲ့ပူဆူလာတဲ့အတွက်ကြောင့်မလို့ကျွန်တော်တို့တွေကမခံမရနိုင်တဲ့အဆိုးကျွန်တော်တို့တွေလမ်းမပေါ်ထလာခဲ့ဖြစ်ပါတယ်။ဟုတ်ကဲ့ပါ။အဲ့တော့ညီပြောသလိုပဲတခုစစ်တပ်ကအာဏာသိမ်းတာလည်းမဟုတ်အာဏာထိန်းတာလည်းမဟုတ်အာဏာလူယူတာပေါ့နော်။လူယူတာဟုတ်ကဲ့။အာဏာလူယူတာဆိုတော့အခုညီတို့လူငယ်တွေအခုညီတို့အဖွဲ့ဆိုရင်လမ်းပေါ်မှာစစ်အာဏာရှင်စနစ်ကိုခြုံငင်းဖို့အတွက်ဘယ်လိုပုံစံမျိုး performance နေလဲညီတို့တောက်ဆိုနေလဲ။ဟုတ်ကဲ့။ကျွန်တော်တို့မှာဆိုလို့ရှိရင်လက်နက်မရှိပါဘူး။အဲ့တော့ကျွန်တော်တို့တက်နိုင်တာဗာလဲဆိုလို့ရှိရင်ကျွန်တော်တို့တွေမှာကျွန်တော် drum တက်တယ်။ကျွန်တော်တို့တီးတက်ကျွန်တော်တက်တဲ့ပညာတွေနဲ့ကျွန်တော်တို့ကလည်းဒီပုံမှာဒီစတက်ကိုအလိုမရှိကြအောင်အာနာသိမ့်တာကိုအလိုမရှိကြအောင်ကျွန်တော်တို့ကထုတ်ပေါ်ဆန္ဒတက်လာနေတာဖြစ်ပါတယ်။အဲကြောင့်ကျွန်တော်တို့ရဲ့ဟိုဟာ drum တက်လူတွေစုပြီးတော့ drum revolution ဆိုတဲ့အသင်းလေးတစ်ခုဖွဲ့စည်းပြီးတော့ကျွန်တော်တို့ဒီမှာတချင်းတွေဆိုကြရတယ်ကြွကြွတန်းတွေဖြည့်ကြွကြရတယ်အဲအဲ့လိုမျိုး performance တွေနဲ့ကျွန်တော်လမ်းမပေါ်ထွက်ပြီးတော့ဆန္ဒနာရှင်ကိုပုံနဲ့နေတာဖြစ်ပါတယ်။အဲ့တော့အခုကျွန်တော်တို့ဒီရန်ကုန်မှာဆိုရင်ဆန္ဒနာရှင်စန့်ကျင်မှုလှုပ်ရှားမှုတွေကကျွန်တော် February 6ရက်နေ့မှာစကြတယ်ပေါ့ဟုတ်စကြတော့အခုဆိုရင်ကျွန်တော်တို့ဒီနေပြည်တော်မှာဆိုရင်လည်းညီမငယ်တယောက်တနက်ထင်မှပြီးတော့တည်ဆုံသွားခဲ့ပြီးပါပြီအစိုးရပြန်ရှင်းတာကတော့ဒါသူတို့တက်တဲ့ကြည့်မဟုတ်ဘူးဆိုပြီးတော့ရှင်းတာတွေ့တယ်မနေ့ကတော့ဆိုရင်လည်းပဲကျွန်တော်တို့ February 20ရက်နေ့မှာဆိုရင်မန္တလေးမှာလည်းပြစ်ခတ်မှုတွေကြောင့်လူတွေတည်ဆုံခဲ့တယ်ထိခိုက်ဒဏ်ရာရမှုတွေရှိတယ်ကြည့်အစ်စ်တွေနဲ့ပြစ်ဟုတ်အခုအဲ့ပုံမှာညီလေးတို့လှုပ်ရှားမှုတွေလုပ်နေညီငယ်တွေရဲ့အခုအာနာလုထားတယ်ဆိုတဲ့ညီပြောတဲ့သူတွေရဲ့ထင်းကြောင်းမှုတွေအခုလိုမျိုးဖြုတ်ခွဲမှုတွေလုပ်တဲ့ပုံမှာလူငယ်တယောက်အနေနဲ့မှတ်မှတ်ချက်ပေးလို့ရအောင်ကျွန်တော်တို့ဒီနေပြည်တော်မှာညီမလေးတယောက်ပြတ်ထခံရတဲ့ video file ကျွန်တော်ကြည့်ရပါတယ်သူကသူဟိုရဲတွေကိုအချမ်းဖတ်တာလည်းမဟုတ်ဘူးသူကသူရဲကြည့်နေတဲ့ line ထဲမှာမှတယ်နဲ့ပြတ်သွားတယ်။နောက်ပြီးရတဖွဲ့တို့ဟိုအနာသိန်းအစိုးရကတော့ထုတ်ပြန်ချက်တွေမှာတော့ရဘာကြီးတို့ပြောကြတယ်။ဒါပေမဲ့ကျွန်တော်တို့စီမှာ video file ရမှာရောလူမှုကွန်ရက်ဆိုင်မဲ့နာမှာရောတက်လာရတဲ့ဟာတွေကကြီးအဆက်နဲ့ပြည့်ခဲ့တယ်။အဲ့တော့ကျွန်တော်လက်နက်မရှိတဲ့ပြည်သူတွေကိုတို့ကရန်သူလိုသဘောထားပြီးတော့တို့ကပြတ်တက်နေရယ်။အဲ့တော့သူတို့တော်မှကျွန်တော်တို့ကိုရန်သူလိုသဘောထားနေရတယ်ရပဲ။ကျွန်တော်တို့ဘာလို့တို့ရန်သူလိုသဘောမထားနိုင်ရမှာလဲ။အဲ့တော့ကျွန်တော်တို့ကနောက်ပိုင်းဆိုလို့ရှိရင်စစ်တပ်နဲ့ရဲမှန်တယ်များကိုကျွန်တော်တို့တွေကနော်ပြည်သူလူထုအနေနဲ့ကောနော်ထမလို့ချင်းဝိုင်းဝန်းရှောင်ကျင်ချင်းဖြင့်ကျွန်တော်တို့တွေဟာသူတို့ကိုသူတို့ရဲ့ဒီလွတ်ရက်တွေပေါ်မှာစတင်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့အဲ့တော့မနေ့ကတော့လည်း
ဒါမန္တလေးမှာပြစ်ခတ်တဲ့မှုတွေနဲ့တိစုံမှုတွေရှိခဲ့တာပေါ့လေ။ရတုံကဆိုရင်လည်းကျွန်တော်တို့ရန်ကုန်ထဲမှာကင်းဆောင်နေတဲ့လူတွေပြစ်ဒဏ်ခံရတယ်။ဟာဒီလိုမျိုးကိစ္စတွေလည်းရှိတာပေါ့။ရှိတော့အခုအစိုးရရန်ရရက်သွားဖို့အတွက်လုပ်နေတဲ့စီရန်လှုပ်ရှားမှုမှာဝန်ထမ်းတွေတချို့ပါလာခဲ့တယ်။မပါလာသေးတဲ့ဝန်ထမ်းတွေလည်းရှိတယ်။ညီလေးတို့ကလည်းအခုစီရန်လှုပ်ရှားမှုမှာပူးပေါင်းပါဝင်ပြီးတိုက်သွင်းနေတယ်ဆိုတော့အလုံးလုံးနေတဲ့ဝန်ထမ်းတွေထပ်ပြီးတော့စီရန်မှာပူးပေါင်းပါဝင်ညီလေးပါခင်ဗျားကလည်းပါပြောချင်တယ်။ကျွန်တော်တို့ပြည်သူတွေဘယ်နှယောက်တိမ်မှာတို့လုံးလုံးတိုင်ရက်မှလဲကျွန်တော်မြင်ချင်တယ်။အဲ့တကူပဲ။တို့ရာ pressure တွေတချို့ရာ pressure တွေရှိတယ်မြို့မြဖီအားရောင်လုံးလုပ်ရတယ်ဒါပေမဲ့ဗျာလူကြီးလူငယ်ကျမမျိုးအကုန်လုံးအောင်လမ်းပေါ်ထွက်ပြီးတော့ CDM လုတ်ပေါင်ဝင်ပြီးတော့ဖော်ဆောင်နေကြတာပဲတို့တို့မှာတတိအဲ့လောက်နေတာမရှိနိုင်ဘူးလားပြည်သူတွေရဲ့သွေးတွေညီပေါ်ကျခဲ့ရပြီတို့တွေကဆက်ပြီးတော့လုံနေအောင်မှာလားကျွန်တော်အဲ့လောက်နေနေချင်တယ်အဲ့တော့အခုဒီအားလုံးကကြွေးကြော်ထားတာရှိတယ်22ရက်နှစ်လပိုင်း2023နှစ်ငါးလုံးပေါ်ကြီးနှစ်ငါးလုံးလှုပ်ရှားမှုတင်းလာနေမနေ့ပြန်22ရက်နေ့မှာစကြတယ်အဲ့တော့ညီလေးတို့ရောအဲ့ဒီကိစ္စပေါ်မှာဘယ်လိုနားလည်ထားတယ်လဲညီလေးတို့အဖွဲ့ကရောဘယ်လိုမျိုးပူပေါင်းပါဝင်လဲကျွန်တော်တို့ဖွဲ့ရတော့ဒီပုံမှာပုံပေါင်းပါဝင်တာကျွန်တော်တက်တက်ပညာဒီ Revolution နေနဲ့ပြည်သူတွေကိုစိတ်သက်ခွန်အားတက်ကြွစေမဲ့တချင်းတွေကြွကြော်တန်နေနဲ့အတူတူဒီနှစ်ငါးလုံးထွေထွေတပိတ်ကြီးပုံမှာကျွန်တော်တို့ပုံပေါင်းပါဝင်မယ်အဲဒီကြတခုကနှစ်ငါးလုံးထွေထွေတပိတ်ကအရွေးတစ်ခုလို့ဖြစ်လာနိုင်တယ်လို့လည်းကျွန်တော်မျှော်လင့်နေပါလို့လေဟုတ်ကဲ့အဲ့တော့ဒီတိုက်ပွဲမှာညီတို့အနေနဲ့အစိုးဆုံးလေးဒီဘာကိုမျှော်လင့်ပါလဲလူတို့ကတင်မြှောက်ထားတဲ့ပြည်သူအစိုးရအစ်စ်တန်ရဖို့ပြင်မြန်မှချင်းကျွန်တော်တို့